အဓိကတော့ကျွန်တော်စီရီတွေမရိုက်ဖြစ်တာကြာသွားပြီပေါ့နော်အဲဒါကြောင့်မလို့ပါဟိုရှေ့မှာဟိုမနေ့ကဖြစ်သည်ဆိုရဲကားလေးစီရီတွေရိုက်တဲ့အချိန်မှာလည်းဟိုအထိုက်လျောက်ပြည်သက်အားပေးမှုရတယ်ပြီးတော့ဟိုအဓိကကျွန်တော်အခုနောက်ပိုင်းကဟိုရုပ်ရှင်ကားကြီးတွေပဲရိုက်ဖြစ်နေတဲ့အချိန်မှာဟိုအချိန်ကာလအနည်းငယ်ပြီးရတယ်ပြီးတော့ဟိုယုံတကယ်တင်တဲ့အချိန်မှာလည်းဒီရုပ်ရှင်ကိုမရှိသေးတဲ့နယ်တွေမြို့တွေမှာကြတော့ဟိုပြည်သက်နဲ့အထိတွေ့ဟိုအော်ပေါ့နော်အဆက်အသွယ်ပြတ်သွားမှာဆိုတာကြောင့်ကျွန်တော်ဒီကားလေးလက်ခံရေးပြစ်တာပါဟုတ်ဒါတော့ပြိတဲ့နဲ့ဘယ်လောက်ရရှိထားလဲဆိုတော့ဟိုတိုင်းတာတစ်ခုထီတော့ကျွန်တော်ရရှိထားပါတယ်ဟိုဒါပေမဲ့ဟိုအရန်ဟို character အစမ်းအရန်ကြီးဟိုပေါ့နော်အရန်လောက်ရတဲ့အဲ့လိုမျိုး character မျိုးတော့မဟုတ်ပါဘူးဗျာဟိုပုံမှန်ကဟိုဇလန်ပုံစံမျိုးလေးပါပဲအဲဒါပေမဲ့အရန်တော့စိတ်ဝင်စားဖို့ကောင်းပါတယ်ဆာချီရင်ဒီကားမှာတတဲရနန်းစုဟိုဆာဂျူရီလုပ်ပြီးတော့ပြောင်းသွားတယ်လို့ပေါ့ဟုတ်အလောက်ကတော့တတဲရတယောက်တစ်ပိုင်းစီလေတယောက်တစ်ပိုင်းစီသူကတော့အရှိပိုင်းမှာပါတတဲရဒုတိယပိုင်းမှာဆက်ပါမယ်နှစ်ယောက်ကတော့စုံဖို့ကတော့တိတ်တော့မရှိဘူးစုံလဲတစ်ဆင့်တစ်ဆင့်လောက်ပဲအစုံရှိမယ်သူဆာဂျူရီလုပ်လိုက်ပြီးကိုဖြစ်တာဆိုတော့ကိုညစုံဖို့တော့တိတ်တော့မရှိဘူးဟုတ် series ကတော့ပထမဆုံးပဲဆက်ဖက်ရုံပဲရှိတယ်ဇက်ရတိရက်ပိုင်းလောက်ပဲရှိတယ်ဆိုတော့လေအခုဒီနေ့လည်းတကယ်ခီးသွားကြရှည်ရဆိုတော့ဒီခီးရပြန်ရောက်မှအကုန်လောက်ပါမှာပေါ့ဟုတ်အညီမရဲ့ character ကတော့ဒီပေါ့နော်ဟိုမူဂျိုဆရာမလေးចောင်းဆရာမအတန်းငယ်ငယ်ရွယ်လေးနဲ့ပေါ့နော်မိပါမယ်တကောင်ကြွက်ပေါ့နော်အဲ့ဒီလိုမျိုးဘွားလေးကိုသူတယောက်တည်းဖြတ်တန်းရုံကန်ဖြတ်တန်းနေရတဲ့ဟို character လေးပေါ့နော်ကားကြီးကတခါလေးကြာရင်တအားဒီတန်းစီနေရနည်းနည်းလေး gap ဖြစ်သွားနိုင်တယ်ပေါ့နော်ဟိုကိုထွင်ထားရဲ့ fashion ပဲဖြစ်ဖြစ်ဟိုအကြောင်းအရာတစ်ခုပဲဖြစ်ဖြစ်နည်းနည်း up to date အရန်ကြာဝိုင်းတော့ up to date တိတ်ဖြစ်အောင်လုပ်ဖို့အတွက်ကနည်းနည်းလေးပိုချိန်ရတယ်ပေါ့နော်ဒီလိုမျိုးကြတော့အခုဒီဇလန်းတွဲတွေပါကြတော့ရိုက်တယ်ရိုက်ပြီးလို့ရှိရင်တိတ်မကြဘူးအပြိသက်တွေနဲ့ထိတွေ့ခွင့်ရမယ်ဆိုပို့ပြီးတော့လည်း fresh ဖြစ်ပါတယ်ဟုတ်အဲ့လားဥဆွေလည်းဖုန်းဆက်တယ်ပြီးတော့အဲ့ဇလန်းလေးလည်းအဲ့လိုမေးတာပေါ့နော်ကိုကျော်ထွန်းကလည်းပြောကြတဲ့အတွက်ဇလန်းလေးလည်းကောင်းတယ်ကိုလည်းအားနေတယ်ပေါ့နော်အဲ့ဒါကြောင့်မလို့လက်ခံဖြစ်တာပါဇလန်းလေးကဒါသားကိုချစ်တဲ့အမေတယောက်ပါပဲကိုအနေနဲ့ကိုကာရက်တာပေါ့ဟုတ်ရောင်တရားလေးကတော့ကျွန်တော်ပူစားပြီးတော့ဝင်ပါပါမီဒီယာဆေးဘက်ကလည်းရိုက်တယ်ပြီးတော့ဒါရိုက်တာလည်းကိုကျော်ထွန်းဖြစ်နေတဲ့ကကိုအော်ဒါဖြစ်နေတဲ့ခါကြတော့လေ